စကိုင်းနိုင်ဒေသကြီးကမလုခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဗဟုဌာန၌အခြေခံအင်္ဂလိပ်စာဂရမ်မာသင်တန်းစင်ပွဲကို AB လ4ရက်နန်းနဲ့စင်နာကြီးကကျင်းပခဲ့ကြောင်းသိရပါတယ်ရှေးဦးစွာခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာမြင့်ကမိမိတို့ဌာနအနေဖြင့်ပြည်သူများ၊ကျောင်းသားကျောင်းသူများ၊သိပညာဗဟုသုတတိုးပွားရရှိစေရေးအတွက်စာဖတ်ရှင်မြင့်တင်ရေးဗလာငါရန်ဖွံ့ဖြိုးရေးလူငယ်ရေးရာသိပညာပေးဟောပြောပွဲများစာဖတ်ဝိုင်းများသင်တန်းများကိုသက်ဆိုင်ရာဌာနဆိုင်ရာအဖွဲ့အစည်းများနဲ့ပူးပေါင်းပြီးဆင်ဆက်မပြတ်ဆောင်ရွက်ပေးလျက်ရှိကြောင်းသင်တန်းကပို့ချခဲ့သည်များကိုလည်းဆက်လက်လေ့ကျင့်ကြရန်နှင့်အမြဲတမ်းသင်ယူလေ့လာနေရမှာဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ပါသည်ဆက်လက်၍သင်တန်းနည်းပြဆရာဦးဝေကိုကသင်တန်းကိုနေ့စဉ်တက်ရောက်ကြသည့်အတွက်ကျေးဇူးတင်ဝမ်းမြောက်မိကြောင်းသင်ခန်းစာများကိုလည်းပြန်လည်လေ့ကျင့်ကြရန်နှင့်နားမလည်သည်များရှိပါကလာရောက်မေးမြန်းနိုင်ကြောင်းပြောကြားခဲ့ပါသည်။အဲ့ဒီနောက်မှာတော့လက်ထောက်ညွှန်ကြားရေးမှူးကသင်တန်းနည်းပြဆရာအားအမတ်တရလက်ဆောင်ပစ္စည်းများပေးအပ်ခဲ့ပါသည်။အဲ့ဒီနောက်မှာတော့အင်္ဂလိပ်စာသင်တန်းသို့တက်ရောက်ခဲ့သောကျောင်းသားကျောင်းသူတို့ရဲ့ရင်းနှီးစကားသံများကိုလည်းအခုလိုပဲကြားသိရပါတယ်။ကျွန်တော်ကအခုပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဖွင့်လှစ်တဲ့အခြေခံအင်္ဂလိပ်စာဂရမ်မာသင်တန်းကိုတက်ရောက်ခဲ့ပါတယ်။ဒီသင်တန်းကိုဖွင့်လှစ်ပေးတဲ့ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနဲ့တကွာအားဆရာကြီးသင်ကြားပေးတဲ့ဆရာကြီးကိုလည်းကျေးဇူးတင်ပါတယ်။ကျွန်တော်တို့ဒီသင်တန်းကိုတက်ရောက်တဲ့အတွက်များစွာကြိုးကျေးဇူးလည်းရရှိပါတယ်။ကျွန်တော်နောက်ဒီပြန်ကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနဖွင့်လှစ်ပေးမဲ့အဲတင်တန်းတွေကိုလည်းတက်ရောက်မှာဖြစ်ပါတယ်အလုံးကျေးဇူးတင်ပါတယ်မိရတော့ဒီပြန်ကြိုင်းနေပြည်သူဆက်ဆံရေးရုံးမှာငွေရသည်အခြေခံဂရမ်မာတင်တန်းကိုလာရောက်တက်ပါတယ်ရှင်အားကြောင့်မလို့ဖွင့်လှစ်ပေးတဲ့ပြန်ကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနကိုရောတင်ကြားပေးတဲ့ဆရာကြီးကိုရောအထူးပဲကျေးဇူးတင်ပါရှင်တမီးအခုလိုမျိုးတင်တန်းကိုတက်ရောက်ခဲ့ရတဲ့အတွက်ကြောင့်မလို့မမီတို့အများကြီးလည်းအကျိုးရှိခဲ့ပါရှင်အားလုံးကိုလည်းကျေးဇူးတင်ပါရှင်အဆိုပါသင်တန်းတို့မြို့ပေါ်ရှိခြေခံပညာကျောင်းများမှကျောင်းသားကျောင်းသူ35ဦးတက်ရောက်ခဲ့ပြီးသင်တန်းကာလမှာမတ်လ20ရက်မှအေပြီလ4ရက်အထိနေ့စဉ်နံနက်9နာရီမှ10နာရီခွဲအထိခြေခံအင်္ဂလိပ်စာဂရမ်မာရေးသားနည်း H Bus of Speech ဝါစင်ကရှင်မျိုးတို့ကိုသင်ကြားပေးခဲ့ကြောင်းသိရပါတယ်ရှင်ဒီတဲ့ရင်ကိုကမ္ဘလူခရိုင်ပြန်ဆက်မှရိုက်ကူးပေးပို့ခြင်းဖြစ်ပါတယ်